ကျွန်တော်တို့ခရိယန်ယုံကြည်မှုမှာစัจ java လာတစ်ခုလုံးဒီကဘာကြီးအရာခတ်သိမ်းဟာဘုရားသခင်ကဖန်ဆင်းထားတယ်ဆိုပြီးကျွန်တော်တို့ယုံကြည်ပါတယ်ကျွန်တော်လေးနှစ်အရွယ်ရောက်လာတဲ့ချိန်မှာကျွန်တော်စဉ်းစားမိတယ်ဒီစัจ java လာတစ်ခုလုံးကိုဘုရားသခင်ကဖန်ဆင်းတယ်ဆိုရင်ဒီဖန်ဆင်းရှင်ကိုရောဒီဘုရားကိုရောဘယ်သူကဖန်ဆင်းတယ်လဲပေါ့ဆိုတော့ကျွန်တော်ဆရာမတယောက်ကိုမေးတယ်ပေါ့နော်အဲ့ဒီချိန်မှာဆရာမတယောက်ကျွန်တော်ဗာပြန်ပြောလဲဆိုတော့ခလေးအဲ့ဒါမျိုးမေးခွန်းတွေမေးရဖို့လေကလေးဆိုတာမိဘတွေလူကြီးတွေဆရာမတွေတင်ပေးတဲ့ဟာကိုပဲလိုက်နာရမယ်နားထောင်ရမယ်ကလေးတွေပြန်ပြောမှာကဟုတ်ကဲ့ဆိုတဲ့ဟာပဲပြန်ပြောရမယ်ဆိုတော့ကလေးဆိုတာငြိမ်နေရတယ်လူကြီးတွေစကားပြောနေတဲ့ထဲမှာလဲတော့ဝင်မရောရှက်ရဘူးဆရာမတွေစကားပြောနေတဲ့ချိန်မှာလည်းဝင်မနှောက်ရှက်ရအောင်ဆရာမတွေကလည်းစကားဝင်မပြောရအောင်စသဖြင့်ကျွန်တော်ကိုပြန်ပြောတယ်ဆိုတော့ဒါဘာကိုပေါ်ပြနေတယ်လဲဆိုတော့ခလေးဆိုတာပဝန်းကျင်မှာဖြစ်ပျက်လာတော့သူတို့ကြုံတွေ့လာတဲ့အရာပေါ်ကနေမူတည်ပြီးမှသူတို့သိချင်တဲ့ຢာတွေကိုစူးစမ်းလေ့လာလေးရှိတယ်မိခွန်းတွေမေးလေးရှိတယ်ဆိုတာပေါ်ပြနေတာဖြစ်တယ်နောက်တစ်ခုဘာကိုပေါ်ပြနေသေးလဲဆိုရင်ကျွန်တော်တို့မြန်မာနိုင်ငံဒါမှမဟုတ်ကျွန်တော်တို့နေထိုင်နေတဲ့ဒီလူပေါင်းအသက်အဝယ်ရဘာအတွေ့အခေါ်ကျွန်တော်တို့မှာရှိနေတယ်လဲဆိုတော့ခလေးဆိုတာလူမဟုတ်သေးဘူးပေါ့ဟဲ့ကလေးမင်းအမျိုးမျိုးကမမေးရဘူးစသဖြင့်ကလေးဆိုတာလူမပြီးသားတေးကိုဆိုတဲ့သဘောဆိုတော့ကလေးဆိုတာမိဘတွေပြောတဲ့ဟာကိုပဲပြောတဲ့အတိုင်းပဲလုပ်ရမယ်ဆရာဆရာမတွေပြောတဲ့အတိုင်းပဲလုပ်ရမယ်မအားခါရောပြန်မပြောရဘူးဆိုတဲ့အတွေ့အခေါ်ကျွန်တော်တို့မှာရှိတယ်အဲ့ခါကျတော့ကလေးတွေမိခွန်းမိလာပြီးဆက်ဆုလာပြီးဆိုရင်ကျွန်တော်တို့ကဘယ်လိုထင်လဲဆိုတော့အဲ့ဒါမကောင်းတဲ့အရာဆိုးတဲ့အရာလို့ကျွန်တော်တို့ထင်တယ် negative လို့ကျွန်တော်တို့မြင်တယ်ဒါမဲ့ဒီနေ့မှာကျွန်တော် I like to think negatively ဒီအကြောင်းကိုကျွန်တော်ပြောဖို့ရန်အတွက်ဟိုးအဝေးကြီးချင်းတောင်ကနေကျွန်တော်လာတာဖြစ်ပါတယ်ကျွန်တော်အခုထိနေနေတာလည်းပဲတောရွာလေးမှာကျွန်တော်နေတယ်ကျွန်တော်နေတဲ့တောရွာလေးကအင်ချီ30ကျော်ပဲရှိတယ်မြို့ကနေမှမိုင်20ကျော်ဝေးတဲ့နေရာဖြစ်တယ်ဒီလိုအဲ့ဒီနေရာမှာပဲကျွန်တော်၄တန်းထိကျောင်းတက်ခဲ့တယ်ပေါ့နော်တနေ့ကျွန်တော်တို့ကျောင်း class ထဲမှာအတန်းထဲမှာဆရာမကဘာကြီးရဲ့ကျောင်းကိုကျွန်တော်တို့တင်ပေးတယ်ကဘာကြီးရဲ့ကျောင်းတင်ပြီးတော့ကဘာကြီးရဲ့လုံးဝတဲ့ပုံသဏ္ဍာန်ရှိတယ်တဲ့လုံးတယ်လို့ပြောတယ်ကျွန်တော်အိမ်ပြန်သွားတဲ့ချိန်မှာစဉ်းစားကြည့်တယ်ပေါ့နော်ဒီမှာတောင်ပေါ်မီဟိုရောက်ဖို့တဲ့သူရှိမလားတော့မသိဘူးဒီမီပြတ်နေမတူဘူးတောင်ပေါ်မှာဟိုအရမ်းမြင့်တဲ့တောင်တွေရှိတယ်တောင်ကုန်းလေးတွေရှိတယ်ဟိုကြောက်ကဘာတွေရှိတယ်ချောင်းတွေရှိတယ်မြစ်တွေရှိတယ်ချိုက်တွေရှိတယ်ဆိုတော့မငြီဖြစ်နေတယ်ဆိုတော့ကဘာကြီးလုံးတယ်ဆိုတော့ဘာကိုပြောချင်တာလဲပေါ့ခလေးအတွေ့နဲ့ကျွန်တော်နားမလည်နိုင်ဘူးအဲ့ဒါကကျတော့ကျွန်တော်ဆရာမကိုပြန်မေးတယ်အဲ့မှာဆရာမကကျွန်တော်ဘာပြောလဲဆိုတော့ဟဲ့ကလေးငင်းနေဆရာမတွေကိုပြန်မပြောရဘူးဆိုတာမင်းမသိဘူးလားဆရာမတွေပြောတဲ့အတိုင်းပဲလိုက်နာရမယ်ကျောင်းသားဆိုတာကျောင်းသူဆိုတာကျောင်းသားဆိုတာဆရာမတွေပြောတဲ့အတိုင်းသာလိုက်နာရမယ်ပြောတဲ့အတိုင်းသာလုပ်ရမယ်မလုပ်နဲ့ဆိုမလုပ်ရဘူးလုပ်ပါဆိုလုပ်ရမယ်မင်းနားမလဲဘူးလားကျွန်တော်ရလိုက်တဲ့အဖြေဖြစ်ပါတယ်ဆိုတော့ကျွန်တော်အယံဝမ်းနေတယ်အဲ့ဒီချိန်မှာကျွန်တော်အားကိုးလို့တိချင်လို့ဆရာမကိုမေးလိုက်တဲ့အချိန်မှာဆရာမရှင်ကျွန်တော်ပြန်ရရရကျွန်တော်ဆဲတယ်ကျွန်တော်ဆူတယ်ကျွန်တော်ကိုမကောင်းမြင်တယ်ဒါမဲ့သူကတော့ပြောလိုက်သေးတယ်အဲ့ဒီမိခွန်းတို့ရတဲ့ဟိုကြီးလာရင်တည်လိမ့်မယ်တဲ့ဒီလိုနဲ့နောက်တစ်ချိန်တော့ကျွန်တော်အမီနီမကောင်းဖြစ်နေတယ်အဲ့ဒီချိန်မှာကျွန်တော်အမီနီမကောင်းဖြစ်နေတော့ကျွန်တော်ဟိုအမီကိုပြုတ်ဆိုရင်းနဲ့ရည်နွေးတယ်ပေါ့နော်ခရဦးနဲ့ရည်နွေးတယ်ထားတယ်ကျွန်တော်အမီကိုနားကိုတွားကျွန်တော်အမီကိုတွားပြုတ်ဆိုတယ်အဲ့ဒီချိန်မှာပဲကျွန်တော်တည်ထားတဲ့ရည်နွေးရသူ့အနေသူဆိုတွားမြမဟိုအရည်ခန်းကုန်ရောအဲ့ဒါကျွန်တော်အရန်အော်တယ်ခရဦးကြီးမဟိုယူတဲ့အပုတ်ကိုရှာတယ်မတွေ့ဘူးအဲ့ဒါနဲ့ကျွန်တော်အမီကိုမေးတော့ကျွန်တော်အမီကလည်းအကျောင်းမှာဆရာဆရာမတွေကိုပြန်မေးပါဆိုလို့ကျွန်တော်လည်းကျောင်းမှာတိပန်ချိန်မှာကျွန်တော်ဆရာတူပြန်မေးပါတယ်အဲ့ဒါကကျတော့ဆရာကျွန်တော်ဗာပြောလဲဆိုတော့အငွေ့ပြန်တာဆိုပြီးကျွန်တော်ပြောတယ်ဟုတ်ပါတယ်မှန်ပါတယ်ဒါပေမဲ့ကျွန်တော်ခလီဖြစ်တဲ့ကကျတော့အငွေ့ပြန်တာကိုလည်းမခံနိုင်ဘူးအငွေ့ပြန်တယ်ဆိုဟိုပြန်တယ်ဆိုကြတဲ့ကမြင်မှမျက်စိနဲ့မြင်မှကျွန်တော်လည်းခံနိုင်မှာအဲ့ဒါကျတော့လည်းမခံနိုင်ဘူးအဲ့ဒါနဲ့ကျွန်တော်ပြန်ငင်းတယ်ဆရာကိုကျွန်တော်မြင်လည်းမမြင်ရဘူးအငွေ့ပြန်တဲ့ချိန်မြင်လည်းမမြင်ရဘူးလို့
ဟိုခရဦးထဲမှာယူရီဝင်တော့တလားဝင်တော့တာမဟုတ်ဘူးလားလို့ကျွန်တော်ပြန်မိတယ်အဲ့ဒီချိန်မှာဆရာကျွန်တော်ဗာပြန်ပြီးလို့ဆိုတော့မင်းကိုမိဘတွေမဆုံးမထားဘူးလားဆရာမတွေကိုပြန်မပြောရဘူးဆိုတော့မင်းနားမလဲဟုတ်လားမင်းမဆုံးမဖမဆုံးမဒါပဲဆိုကျွန်တော်ပြန်ပြောတယ်အဲ့ဒါကကျွန်တော်ပူပြီးခံစားရပူပြီးလေဝန်နေတယ်အိုကျွန်တော်ကလူမဟုတ်သေးပါလားကျွန်တော်ကမလွတ်လပ်ပါလားကျွန်တော်လွတ်လပ်ပြောဆိုခွင့်မရှိပါလားလွတ်လပ်ဟိုဝီဖမ်ခွင့်လွတ်လပ်တွေးတော်ခွင့်မရှိပါလားဆိုကျွန်တော်အဲ့မှာတီးလိုက်ရတဲ့ချိန်မှာကျွန်တော်အယောင်ဝန်နေတယ်ဒီလိုနဲ့ကြောင်းဆက်တဲ့လာတဲ့ချိန်မှာကျွန်တော်အတွက်ဆရာမဆိုတာဘာဖြစ်လဲဆိုတော့စစ်သားလို့ကျွန်တော်ကြောက်လာဆရာမဆိုတာကျွန်တော်ကြားလို့တရေလို့ကျွန်တော်ကြောက်လာတယ်ဘယ်လောက်ထိဖြစ်တယ်လဲဆိုတော့လမ်းမှာရွာမှာလမ်းမှာတွေးရမယ်ဆိုရင်တောင်မှဆရာလာတဲ့လမ်းကျွန်တော်ဆုံတော့မယ်ဆိုရင်အဲ့ဒီလမ်းကိုရှောင်ပြီးမှဟိုတစ်ချက်လည်းပတ်ပြီးမှတွားရတဲ့ထိဖြစ်တယ်အဲ့လောက်ထိကျွန်တော်ဆရာမကိုကြောက်တယ်ဒီလိုနဲ့ကျွန်တော်ဆယ်ရန်ပြီးသွားတယ်ဆယ်ရန်ပြီးသွားတော့ကျွန်တော်ခရိယန်တက္ကသိုလ်ကျောင်းတစ်ခုရောက်သွားတယ်အဲ့ဒီခရိယန်တက္ကသိုလ်ကျောင်းတစ်ခုမှာကျွန်တော်တို့အဒန်းတစ်ခုမှာဆိုရင်ကျွန်တော်တို့ပထမနေ့ဒုတိယနေ့စရုပ်ထားတဲ့ဆိုရင်မှာကျွန်တော်တို့အကုန်လုံးရောပြီးထိုင်စာတင်ရတယ်ကျွန်တော်တို့ခရိယန်ယုံကြည်မှုမှာဖျားဆိုတာတဆူတိပဲရှိတယ်ဒါပေမဲ့၃ပါးဖြစ်တယ်ဆိုကျွန်တော်ယုံကြည်တယ်အဲ့ဒီအကြောင်းကိုဆရာကျွန်တော်တို့ရှေ့ကနေလက်ချလိုက်ပေးနေတယ်စာတင်ပေးနေတယ်သူတင်ပြီးတာပြီးသွားတဲ့ခါကျတော့ဆရာကျောင်းသူကျောင်းသားဖြစ်နေပါမင်းချင်တယ်လေကျောင်းသူကျောင်းသားဖြစ်ပြီးတီးချင်တာပါရှိလေမယုံကြည်နိုင်တဲ့သူရောရှိလားလက်မခံနိုင်တဲ့သူရောရှိလားဘာပြောချင်တယ်လဲဆိုကျွန်တော်တို့မိဘအချင်းပြီးတဲ့ခါကျတော့ကျွန်တော်အရန်အန်အော်သွားတယ်တခါမှကျွန်တော်မကြုံဘူးအဲ့ခါကျတော့ကျွန်တော်အရန်အန်အော်တယ်ဘယ်လိုဖြစ်တာလဲပေါ့အဲ့ဒါနဲ့ကျောင်းသားတယောက်ထလာပြီးမှဆရာကျွန်တော်နားမလည်နိုင်ဘူးတဆူတီးလဲပြောသေးတယ်၃ပါးလဲပြောသေးတယ်ဘယ်လိုလဲပေါ့မိတယ်အဲ့မှာကျွန်တော်စဉ်းစားလိုက်တယ်ဒီကောင်ကတော့ဆရာဆူတော့မှာပဲဆဲတော့မှာပဲလို့မကောင်းမြင်တော့မှာပဲလို့ဒါပေမဲ့ဆရာရှိနေဖြည့်ရှင်းပေးတယ် example တာရကမြတ်ဆိုဥပမာမြတ်ဆိုပြီးမှရှင်းပြတယ်ပြီးမှစာကြည့်တိုက် library ကိုတွားပြီးမှစာရေးဆရာပဲသူရေးထားတဲ့စာအုပ်ဒီစာအုပ်ဟိုစာအုပ်တွေကိုတွားဖတ်ပါဆိုမှပြန်ပြီးမှ line ဝင်ပြတော့ကျွန်တော်တွေ့တယ်အဲ့ဒါကကျွန်တော်အရန်အန်အော်တယ်အတန်းလည်းပြီးတော့ရောအဲ့ဒီကျောင်းသားတော့ကိုကျွန်တော်လိုက်သွားမှမင်းမြန်းတဲ့ခါကျတော့ကျောင်းသားကျွန်တော်ပြန်ပြောတယ်ဒီမှာဆရာတွေကိုကြောက်ရမှာမဟုတ်ဘူးဆရာတွေနဲ့ကျွန်တော်တို့နဲ့အတူဆွေးနွေးခွင့်ရှိတယ်ကျွန်တော်ခမရယုံကြည်တဲ့ဟာခမရလက်ခံတဲ့ဟာလက်မခံနိုင်တဲ့ဟာပွန်းလင်းလွတ်လပ်ပြောဆိုခွင့်လည်းရှိတယ်ဆွေးနွေးခွင့်ရှိတယ်တိုင်ပင်ခွင့်လည်းရှိတယ်ဆိုတော့ကျွန်တော်ပြောတယ်ဒီလိုနဲ့ကျွန်တော်လေးနှစ်တက်လာတဲ့ခါကျတော့ဟိုမလွတ်လပ်ခဲ့တဲ့အနှစ်ဆက်တုံးနေတာအဲ့ဒါမှလွတ်လပ်မှုရတဲ့ခါကျတော့အင်မတန်မှကျွန်တော်ပျော်ရွှင်ခဲ့တယ်ဒီလိုနဲ့ကျွန်တော်ခရိယန်တက္ကသိုလ်ကျောင်းကိုပြီးသွားပြီးမှ CISS လို့ခေါ်တဲ့ Chin Institute of Social Science ကျွန်တော်ရောက်သွားတယ်အဲ့ဒီမှာလည်းပဲချင်းခရစ်ယာန်တက္ကသိုလ်နဲ့တိတ်တော့မကွာဘူးဆရာတွေနဲ့လည်းပွန်းလင်းပဲမိခွန်းတွေမြင်ရင်လည်းသူတို့ကပွန်းလင်းဖြေတယ်ကိုက critics လို့ရတယ် argument ပြီးလို့ရတယ်စိတ်တယ်လို့လုပ်လို့ရတယ်ဒါပေမဲ့ထူးခြားသွားတာတခုရှိတယ်အဲ့ဒါကျွန်တော်တစ်ခါမှမကြုံဘူးသေးဘူးအဲ့တော့ဗာလဲဆိုတော့ကျွန်တော်10ရန်တက်လာတဲ့အစိုးရကျောင်းမှာဆိုရင်ကျောင်းရောက်တာနဲ့ကျောင်းမှာစီကန်းဆိုတာရှိပြီးသားကျောင်းသူကျောင်းသားလိုက်နိုင်ရမယ်စီကန်းဆိုတာရှိပြီးသားအဲ့ဒါလိုပဲကျွန်တော်ခရစ်ယာန်တက္ကသိုလ်ရောက်သွားနေရမှာလည်းပဲကျောင်းသူကျောင်းသားတွေလိုက်နိုင်ရမယ်စီကန်းဆိုတာရှိပြီးသားဒါပေမဲ့ကျွန်တော် CISS Social Science ကျောင်းကိုရောက်သွားတဲ့ခါကျတော့ဘာစီကန်းမှမရှိဘူးကျွန်တော်တို့ကျောင်းသူကျောင်းသားကိုရရနေပြီမှာဘယ်လိုနေထိုင်ရမလဲဘယ်လိုဝတ်စားဆင်ရင်ရမလဲဆရာတွေနဲ့ဘယ်လိုဆက်သွယ်မလဲဘယ်လိုဘယ်ချင်းမှာစာကြည့်မလဲဒါတွေမလုပ်ရင်ဘယ်လိုပြစ်ဒဏ်ချရမလဲကျွန်တော်တို့ကိုယ်တိုင်စီမင်းစည်းကမ်းတွေရေးဆွဲနေရတယ်ဆိုတော့ဒီနေ့မြန်မာနိုင်ငံရဲ့အခြေအနေနဲ့ကျွန်တော်ရဲ့ပညာရေးလမ်းကြောင်းနဲ့ပြန်ပြီးသုံးသပ်ကြည့်တဲ့အချိန်မှာကျွန်တော်တို့မြန်မာနိုင်ငံဟာလည်းပဲကျွန်တော်ပညာရေးအစားကလိုပဲတကပိဝါရအောက်မှာပြောဆိုခွင့်တွေမရှိဘူးလွတ်လပ်မှုတွေမရှိဘူးမလုံနဲ့မကင်နဲ့ဆိုတဲ့အမိအောက်မှာနေထိုင်လာခဲ့ကြတယ်ဒါပေမဲ့အခုချိန်ကပွန်းလင်းလာပြီပြောင်းလဲလာပြီပြောင်းလဲစပြုတ်နေပြီအဲ့ဒါကြတော့ဒီနေ့ဟာအချိန်ကောင်းဖြစ်တယ်ဒီနေ့ဟာအချိန်ကောင်းဖြစ်တယ် so let's start to think negatively thank you very much